Mingaba, Dinimaro Pearson Edexcel International IGCSE Information Communication Technology ICT paper 1 of the paper. The paper to a mapong Diaba. Duration are the Nai Que Megon paper. Okay, where's Salayao? Letter travels for work and holidays. She uses ICT for planning her travel and for entertainment. Question number 1. Letter uses a camera and camcorder when traveling. Which one of these is a camcorder used for? Okay, the question was solution or the camcorder is a bales or camcorder suragaro or the camera to do camera recorder. Camera riga diga balo photo. Dabo yame, video yame. Camcorder di or dinia maro camcorder go video yadenia matom you map to apigaro D creating video files paper. B. Which one of these connectivity types is the fastest? Letter could use to transfer files from a camcorder to a laptop. Okay, video yai bidore kama edit video go to a laptop teme be edit logo. Allo piaone kama general bay connectivity types ka amya zone phimne lo me tha ba 3G နဲ့ပြောင်းမယ်ဆိုရင် connection lag နေတဲ့အခါကျရင်ကြာနိုင်တယ် GPS နဲ့ပြောင်းလို့မရပါဘူး NFC နဲ့ကပြောင်းလို့ရပေမဲ့လည်း laptop တွေတော်တော်များများ NFC မရှိပါဘူးအဲ့တော့အဖြေကတော့ USB ပဲဖြစ်ပါမယ် C. Give one reason why Wi-Fi is a better choice than Bluetooth for transferring files from a camera to a laptop. Okay, နောက်ထပ်နည်းလမ်းတစ်ခုနဲ့ထပ်ပြီးတော့ပြောင်းမယ် wireless နဲ့transfer လုပ်မယ်ပေါ့နော်ဆိုလို့ရှိရင် Wi-Fi နဲ့ Bluetooth နဲ့ choice နှစ်ခုရှိရယ် Wi-Fi ကဘာကြောင့် better choice ဖြစ်ရလဲ Okay, Wi-Fi နဲ့ Bluetooth နှစ်ခုရှင်းမယ်ဆိုလို့ရှိရင် Wi-Fi က more stable connection ပေါ့နော် connection line ပိုကောင်းတယ်ပြီးရင် range ကလည်းပိုပြီးတော့ကျယ်တယ် They will be sent more quickly. Question D. Letter shares holiday photographs with her friends. Explain one reason why Letter shares the photographs online using a social network rather than using email. သူရဲ့ဓာတ်ပုံတွေကို sharing လုပ်တဲ့အခါကြလို့ရှင်ပေါ့နော် social network နဲ့ email နဲ့နှစ်ခု share လို့ရတယ်ဒါပေမဲ့ဒီဘက်ခေတ်မှာတော့ဘယ်သူမှ email နဲ့မ share တော့ပါဘူးဘာကြောင့်လဲဆိုတော့ email ကနေ share မယ်ဆိုလို့ရှင် email address တွေအများကြီးရိုက်ထည့်ရမယ်ပြီးတော့ကိုယ်တငယ်ချင်း email address တွေကိုလည်းလိုက်ပြီးတော့တောင်းဖို့ပါညာရှိရပါတော့ဆိုတဲ့အခါမှာအခု social network ကနေ share မယ်ဆိုလို့ရှင်တော့ဒါတစ်ချက်တည်းနဲ့ share လိုက်တာနဲ့လူတွေအများကြီးစီကိုတစ်ခါတည်းနဲ့ရောက်သွားမှာပေါ့နော် Only one upload is required to a social network because your followers can see your post. Okay, the question မှာဆိုလို့ရှိရင်သူကအမှတ်နှစ်မှတ်ပေးထားပါတယ်နှစ်မှတ်ပေးထားတယ် one reason ပဲတောင်းထားတယ်အဲ့လိုအဖြေမျိုးမှာဆိုလို့ရှိရင် explanation ကဒါ link explanation ဖြစ်ဖို့လိုပါတယ် link explanation ဆိုတော့ကိုကဒီအကြောင်းပြချက်တစ်ခုပေးမယ်ဘာကြောင့်လဲဆိုတော့ဆက်ပြီးတော့ပြောပြဖို့လိုပါတယ်အဲ့ဒါကြမှာအမှတ်နှစ်မှတ်ရမှာပါ Okay, 2. Give one reason why Letter does not have to get permission to share photographs she takes with her camera. Okay, သူ့ရဲ့ camera နဲ့သူဓာတ်ပုံတွေရိုက်မယ် video တွေရိုက်မယ်ရိုက်ပြီးတော့လို့ share မယ်ဆိုလို့ရှိရင်ဘယ်သူ့ကိုခွင့်တောင်းဖို့လိုလဲဘယ်သူမှခွင့်တောင်းစရာမလိုဘူးသူကိုယ်တိုင်ရိုက်ထားတဲ့ပုံဖြစ်တဲ့အတွက်ဒီပုံကိုသူပိုင်ဆိုင်နေပေါ့ She owns the rights to the image. E. Letter uses a camera with a 128 GB memory card. Each photograph uses 3 MB of storage. Construct an expression to show how many photographs can be stored on the memory card. Okay, ဒီမှာဆိုလို့ရှိရင်တခုတတိထားရမှာကဒါ gigabyte မဟုတ်ပါဘူး GB ပါအလဲမှာ i လေးပါပါတယ် GB ဖြစ်တဲ့အတွက်ကျွန်တော်တို့ဘာနဲ့တွက်ပေးဖို့လိုလဲဆိုတော့1024နဲ့တွက်ပေးဖို့လိုပါတယ် Okay, ဒီမှာဆိုလို့ရှိရင် camera မှာ128 GB storage ပါတယ်ဓာတ်ပုံတစ်ပုံကို3 MB storage စားရပါတော့ဆိုတဲ့အခါမှာ128 GB မှာဓာတ်ပုံဘယ်နှပုံဆံမလဲဆိုတဲ့ question ပေါ့အဲ့တော့ဒီတိုင်းတွက်ကြည့်မယ်ဆိုလို့ရှိရင်တော့ဒါ128ကို3နဲ့စားလိုက်လို့ရှိရင်ဆံမဲ့အရေးထွက်လာမယ်ဒါပေမဲ့ unit မတူပါဘူး GB နဲ့ MB ဖြစ်နေပါတယ်ဆိုတဲ့အခါမှာ unit တူအောင်အရင်ဆုံးညှိဖို့လိုပါတယ်128ကိုအရင်ဆုံးကျွန်တော်တို့ MB ပြောင်းပါမယ်အဲ့တော့128 GB ကနေ MB ပြောင်းမယ်ဆိုလို့ရှိရင်တော့1024နဲ့မြောက်ပေးရပါမယ်မြောက်ပြီးသွားလို့ရှိရင်တော့3နဲ့စားပေးလိုက်ရင်ဒါအဖြေထွက်ပါပြီ Which one of these is the type of storage used by the memory card? Okay, memory card ကအသုံးပြုထားတဲ့ storage type ပေါ့နော် Okay, memory card တွေက cloud memory card ဆိုပြီးရှိတာမရှိပါဘူး flash memory card. Okay, flash memory card ရှိရယ် magnetic memory card လုံးဝမကြားဘူး optical memory card မရှိပါဘူးဆိုတဲ့အတွက်အဖြေကတော့ flash memory card ဖြစ်ပါတယ် Question 3. State one reason why Letter's camera uses ROM. Okay, the question ကတော့အဓိကက ROM ရဲ့ definition ကိုမေးထားတာပေါ့နော်။ဘာကြောင့် ROM ကို
တုံးထားရလဲဆိုတော့ room ဆိုတာကအဓိကဘာတွေတင်ထားတဲ့နေရာလဲဆိုတော့ဒီ system data တွေပေါ့ဥပမာဒီ system ရဲ့ startup instruction တို့ဘာလို့ပေါ့နော်အဲ့ဒါတင်ထားတာဖြစ်တဲ့အတွက် to store startup instructions. 4. State one benefit to letter of the camera software using compression. Okay, camera မှာ software တစ်ခုပါတယ်အဲ့ဒီ software က compression လုပ်ပေးတယ် file compression လုပ်ပေးရပေါ့အဲ့တော့ဒီထဲမှာဆိုလို့ရှိရင်ဒါ photo compression လုပ်ပေးမှာပေါ့အဲ့တော့ဓာတ်ပုံတွေကိုခြုံလိုက်တဲ့အခါမှာဆိုလို့ရှိရင်ဘာတွေပိုကောင်းလာနိုင်လဲအဲ့တော့ကင်မရာထဲမှာဓာတ်ပုံတွေခြုံပြီးတော့တင်ထားလိုက်မယ်ဆိုလို့ရှိရင်ဓာတ်ပုံတွေများများပို့ပြီးတော့တင်လို့ရလာမယ် She can store more photos. F. Explain one advantage of increasing the speed of the camera processor. Camera ထဲမှာ ROM ပါတယ်လို့ processor လိုက်ပါတယ်အဲ့ဒီ processor speed ကိုမြင့်လိုက်မယ်ဆိုလို့ရှိရင်ဘာတွေပိုကောင်းလာမလဲပေါ့နော်ဒီ computer device တွေတော်တော်များများမှာ processor ဆိုတာကအဓိက main ပေါ့နော်အဓိကဒီ instruction တွေကို process လုပ်ပေးတဲ့ဒီက main engine လို့လည်းပြောလို့ရတယ်ဆိုတဲ့အခါမှာဒီ engine speed ကိုမြင့်လိုက်မယ်ဆိုလို့ရှိရင်ကားမှာဆိုလို့ရှိရင်ကားကပို့ပြီးတော့မြန်မောင်းလို့ရမယ်နော်ကင်မရာမှာဆိုလို့ရှိရင်เนาะဒီဓာတ်ပုံတွေကိုသူမြန်ပို့ပြီးတော့ရိုက်လို့ရမယ်ဟို performance လည်းပိုကောင်းလာသလို quality ကလည်းပိုပြီးတော့ကောင်းသွားမယ်ပေါ့ Okay ဒီမှာလည်းမေးခွန်းကိုနှစ်မှတ်ပေးထားပါတယ်နှစ်မှတ်တန်မေးခွန်းဖြစ်တဲ့အတွက်အဖြေက link explanation ဖြစ်ဖို့လိုပါတယ် because တို့ဘာလို့ ਨੇ ကျွန်တော် link လုပ်ပေးဖို့လိုပါတယ် It can take more photos per second because it can process each image more quickly. Question G. Letter backs up some photographs using an optical disk drive. Complete the labeling of this diagram of an optical disk drive. Optical disk drive လေးတစ်ခုပေးထားပါတယ်အဲ့ဒီမှာ label ထိုးခိုင်းထားပါတယ်အဲ့ optical disk drive မှာဆိုလို့ရှိရင်အဓိကကျွန်တော်တို့ data ကိုပေါ့နော် data ကိုဖတ်တဲ့ data reader ကဘာဖြစ်မလဲဆိုတော့ laser ပါ laser light နဲ့အဓိကဖတ်ပါတယ်နော်အဲ့ဖတ်တဲ့အခါမှာဆိုလို့ရှိရင်ဒီ disk အပြားလေးကလဲနေပါတယ်တတိထားမျိုးပါလိမ့်မယ်အရင်ခေတ်က laptop တွေသုံးမယ်ဆိုလို့ရှိရင်ဒီ laptop optical disk drive တွေကို CD ပြားလေးထည့်လိုက်တယ်ဆိုလို့ရှိရင်အဲ့ CD ပြားလေးကချက်ချင်းလဲသွားပါတယ်နော်လဲတယ်ဆိုတာကသူက laser light ကအဲ့ဒီ inner circle ကနေ outer circle ကိုပတ်ပြီးတော့သူကဖတ်တာဖြစ်တဲ့အတွက်ပေါ့နော်ဒီ disk ပြားလေးကလဲနေတာပါ Okay အဲ့တော့အဲ့လိုလဲအောင်လို့ movement ပေးတဲ့အလဲမှာဘာလေးရှိမလဲဆိုတော့ spindle လေးရှိပါတယ်ပြီးတော့နောက်တစ်ခုကကြတော့ဘာနဲ့ဖတ်လဲဆိုတော့ကျွန်တော် laser နဲ့ဖတ်တာဖြစ်တဲ့အတွက်ဒါ laser pointer လေးရှိပါမယ်Describe how an optical disk drive reads data from a disk. ခုနကပြောတဲ့အတိုင်းပဲပေါ့နော်ဒီအပြားလေးကိုဒီထဲထည့်လိုက်တဲ့ CD ပြားလေးကိုထည့်လိုက်တဲ့အခါမှာဆိုလို့ရှိရင် data တွေကိုဘယ်လိုဖတ်လဲလို့သူမေးထားတာပေါ့ Okay ပထမအဆုံးအနေနဲ့ဒီ CD ပြားလေးကိုထည့်လိုက်ပြီးဆိုတာနဲ့ပေါ့နော် laser light ကနေပြီးတော့ဒီ CD ပြားပေါ်မှာရှိတဲ့ surface ကိုသူကအဲ့ဒီအလင်းနဲ့ကိုပစ်ပါတယ် inner circle ကနေပြီးတော့သူ outer circle ကိုဝိုက်ပြီးတော့ဖတ်ပါတယ်အဲ့တော့ဖတ်တဲ့အခါမှာဆိုလို့ရှိရင်အဲ့ဒီ CD surface ပေါ်မှာပေါ့နော်မျက်နှာပြင်ပေါ်မှာ pits and bumps လေးရှိပါတယ် pits and lens လို့လည်းခေါ်ပါတယ်နော်အဲ့နှစ်ခုပဲရှိပါတယ်အဲ့တော့အဓိက digital data မှာဆိုလို့ရှိရင်0နဲ့1ပဲနှစ်ခုပဲရှိတာဆိုတဲ့အခါမှာတို့မှာလည်းဘာပဲရှိလဲဆိုတော့ pits နဲ့ bumps နှစ်ခုပဲရှိပါတယ် pits ဖြစ်ခဲ့လို့ရှိရင်ဘာဖြစ်မလဲ lens ဖြစ်ခဲ့လို့ရှိရင်ဘာဖြစ်မလဲပေါ့နော်အဲ့တော့ဒီ laser light လေးကကျွန်တော်တို့ pits ပေါ့နော် pits ထဲကိုသွားပြီးတော့အလင်းထိုးလိုက်တဲ့အခါမှာဆိုလို့ရှိရင် pits ကသူကဒီကျင်းဖြစ်နေတဲ့အတွက် reflection မရှိပါဘူးเนาะအဲ့ဒီအလင်းတန်းကကျင်းထဲမှာပဲသူကမြုပ်သွားတယ် reflection မရှိတဲ့အတွက်သူ့ကိုဘာလို့သတ်မှတ်လဲဆိုတော့0လို့သတ်မှတ်ပါတယ် lens ပေါ်မှာကျတော့ flat surface ဖြစ်နေတယ် flat surface ပေါ်မှာအလင်းတန်းကိုပစ်လိုက်တဲ့အခါကျလို့ရှိရင် reflection ပြန်လာတယ် reflection ပြန်လာလို့ရှိရင်တော့သူက1လို့သတ်မှတ်ပါတယ်အဲ့ဒီနီးနဲ့ data တွေကိုတင်ထားတာဖြစ်ပါတယ် Okay a laser light shines under the surface a read head moves across the surface light is reflected if a land flat area exists representing a 1 light is scattered if a pit exists representing a 0 3. State one type of optical media letter could use with the optical disk drive. Optical disk drive နဲ့အသုံးပြုလို့ရမယ့် media မျိုးစားတစ်ခုပေါ့နော်ဒါကတော့လွယ်ပါတယ် CD သို့မဟုတ် DVD သို့မဟုတ် Blu-ray ကိုဖြည့်လို့ရပါတယ် Cameras and camcorders are examples of products that use an embedded system. Give one other example of a product that uses an embedded system. Okay, camera တွေ camcorder တွေကတော့ဒါ microprocessor သို့မဟုတ် embedded chip ကိုသုံးထားတဲ့ system တွေပေါ့နော်တခြားဘယ် system တွေရှိသေးလဲပေါ့တခြားဘယ် product တွေရှိသေးလဲဆိုလို့ရှိရင် washing machine တွေရှိတယ်digital watch တွေရှိတယ်ပေါ့နော်အများကြီးပဲရှိပါတယ်ကျွန်တော်တို့ဖြည့်လို့ရပါတယ် washing machine. Question 2. Letter arrives at a hotel. Letter fills in a form at the hotel reception desk. Which one of these is an OCR reader used for? Optical character reader ဖြစ်တဲ့အတွက်အဓိကက character တွေကို reader ပေါ့
character ဖြစ်တဲ့အတွက်အဖြေမှန်ကတော့ scanning test D ဖြစ်ပါတယ် Question B. Letter connects to the hotel's local area network. One way of identifying a device on a network is the device name. State two other ways of identifying a device on the network. Okay, network မှာဆိုလို့ရှိရင်ဒါ device name နဲ့ရှာလို့ရတယ်လို့မျိုးတခြားပဲအရာနှစ်ခုနဲ့ identify လုပ်လို့ရတယ်လေလို့မေးထားတာပေါ့ Okay အဓိကကတော့ကျွန်တော် address တွေနဲ့လိုက်ပြီးတော့ရှာလို့ရပါတယ်ဘာ address တွေလဲဆိုတော့ IP address နဲ့ MAC address ဖြစ်ပါတယ်Okay, IP address and MAC address. Question number 2. State two reasons for identifying devices on a network. Network ပေါ်မှာ device တွေကိုဘာကြောင့်မလို့ပေါ့နော် identify လုပ်ဖို့လိုအပ်တာလဲလို့မေးထားတာပေါ့ Okay, ပထမဆုံးအနေနဲ့ကျွန်တော်ဒီ address နှစ်ခုကိုကြည့်ပြီးတော့ပဲပြောကြည့်အောင် MAC address ဆိုလို့ရှိရင်ဒီ network ထဲမှာသုံးပြုနေတဲ့ device တွေကသူတို့ခွင့်ပြုထားတဲ့ device တွေပဲသုံးနေတာလားဒါမှမဟုတ်လို့ရှိရင်ပြင်ပကနေပြီးတော့ device ခုကလာသုံးပြီဆိုလို့ရှိရင်ဒါ MAC address ကသူတို့ခွင့်ပြုထားတဲ့ address မဟုတ်တော့လို့ရှိရင်ဒါသူတို့အနေနဲ့ security အရာဒီ device ကို remove လုပ်ခြင်းလုပ်လို့ရတယ်ပေါ့အဲ့တော့ဒါကကြတော့ network security တွေသုံးမယ်နောက်တစ်ခုကကြတော့ IP address ဆိုတာကတော့အဓိကကဒီ data တွေ transmit လုပ်တဲ့အခါမှာဆိုလို့ရှိရင်အဓိကကဒီသူ့ရဲ့ destination ကိုရောက်ဖို့အတွက်ဘာနဲ့လိုက်ရှာလဲဆိုတော့သူ IP address နဲ့လိုက်ရှာတယ်ဥပမာဆိုလို့ရှိရင် device A က device B ကိုပို့ရဆိုလို့ရှိရင်သူ့ရဲ့ destination address က device B ရဲ့ IP address ဖြစ်လိမ့်မယ်အဲ့တော့ A ကနေပြီးတော့ data packet က travel လုပ်တဲ့ device B ရဲ့ IP address ကိုရောက်တာနဲ့အဲ့ဒီ data ကအဲ့ထဲဝင်လာတယ်အဲ့ network ထဲကိုဝင်လာတယ်ပေါ့နော်အဲ့ဒီအဓိကတော့ data တွေ transfer လုပ်တဲ့အခါမှာ IP address ကိုသုံးတယ် Okay, number 3. State two ways a local area network LAN is different from a wide area network. Local area network နဲ့ wide area network ဘာကွာလဲလို့မေးထားတယ် local area network ဆိုတာကတော့အဓိက geographically ရကြည့်မယ်ဆိုလို့ရှိရင် small area ဖြစ်တယ်ဥပမာ office building တစ်ခုထဲမှာရှိတဲ့ device တွေချင်းချိတ်ဆက်တဲ့အခါမှာဆိုလို့ရှိရင် LAN ကိုသုံးတယ် WAN ကကြတော့အဓိက geographically ရကြည့်မယ်ဆိုလို့ရှိရင် large area ဥပမာဆိုလို့ရှိရင် different city ရုံးချုပ်ကရန်ကုန်မှာရှိတယ်ရုံးခွဲတဲ့ Manly မှာရှိတယ်အဲ့ဒီရုံးနှစ်ခု communicate လုပ်ချင်လို့ရှိရင်ဒါ WAN ကနေတစ်ဆင့်လုပ်လို့ရတယ်ဒါမှမဟုတ်လည်း different country ပေါ့နော်တခြားနိုင်ငံသားတွေမှာရှိတဲ့ network တွေနဲ့လည်းချိတ်ဆက်လို့ရတယ် WAN ကနေတစ်ဆင့် Okay, a LAN covers a small geographic area and a WAN covers a large geographical area. A LAN connects individual devices and a WAN connects LANs. LAN က now local area ထဲမှာရှိတဲ့ device တစ်ခုနဲ့တစ်ခုချိတ်ဆက်ပေးတယ် WAN ကကြတော့အဲ့ဒီ LAN တွေတစ်ခုချင်းစီကိုဒါချိတ်ဆက်ပေးတယ်ပေါ့ 4. Explain one advantage of connecting a printer to a network. Network ထဲမှာ printer ချိတ်ဆက်လိုက်မယ်ဆိုလို့ရှိရင်ဘာတွေပိုကောင်းလာမလဲ network မရှိခင်တော့ဆိုလို့ရှိရင် device တစ်လုံးချင်းစီမှာ printer တစ်လုံးစီလိုလိမ့်မယ်ဘာကြောင့်လဲဆိုတော့ network မရှိတဲ့အတွက်ပေါ့နော်ဟိုမှာဒီရုံးမှာဆိုလို့ရှိရင်အခန်း၄ခန်းရှိလို့ရှိရင်တစ်ခန်းမှာ printer တစ်လုံးထားရလိမ့်မယ် network ချိတ်လိုက်တဲ့အခါကျလို့ရှိရင် printer တစ်လုံးပဲလိုတော့မယ်အဲ့ဒီ printer ကိုလာပြီးတော့ကျန်တဲ့အခန်းမှာရှိတဲ့သူတွေကနော် network ကနေ comment ပေးပြီးတော့ထုတ်လို့ရတယ်ဆိုတော့ဒီမှာ advantage ကိုမေးထားတဲ့အတွက်ဘာဖြစ်သွားမလဲဆိုတော့ cost saving ဖြစ်သွားမယ်နော်ဘာကြောင့်လဲဆိုတော့ network ထဲမှာရှိတဲ့ user တွေက resource ကို sharing လုပ်လို့ရလို့ it saves money because each computer does not have to have a printer attached okay နံပါတ်10မေးခွန်းဖြစ်တဲ့အတွက် link explanation လိုတယ် because နဲ့ဆက်ထားပါတယ် 5. Draw one straight line from each method of protecting a network to the correct useဒီမှာဆိုလို့ရှိရင် method 3ခုပေးထားတယ်သူတို့တစ်ခုချင်းစီရဲ့ use နဲ့တွဲခိုင်းထားတယ်ပေါ့ပထမတစ်ခုက firewall okay firewall ဘာလုပ်တာလဲ firewall ဆိုတာကတော့သူ network ထဲကိုဝင်လာတဲ့ data traffic တွေအကုန်လုံးစစ်တယ်စစ်ပြီးတော့ဒါ secure ဖြစ်တဲ့ data ဆိုလို့ရှိရင်တော့ pass ပေးလုပ်တယ် secure မဖြစ်တဲ့ data ဆိုလို့ရှိရင်တော့ block လုပ်တယ် okay အဖြေကဘာဖြစ်မလဲဆိုတော့ firewall block ports in a network နောက်က encryption ဆိုတာကတော့ data ကိုလူတွေနားမလည်နိုင်တဲ့ form အဖြစ်ကိုပြောင်းပလိုက်တာပေါ့နော် plain text ကနေပြီးတော့ cipher text ကိုပြောင်းပလိုက်တာတော့အဖြေကဘာဖြစ်မလဲဆိုတော့ prevents data from being understood if intercepted biometric ဆိုတာကတော့ဘာဖြစ်မလဲဆိုတော့ authenticates users 6 which one of these connects to a local area network using a gateway local area network ကို gateway နဲ့ချိတ်လိုက်လို့ရှိရင်ဘာဖြစ်သွားမလဲပေါ့ wide area network ဖြစ်သွားမလဲ C. Letter watches a film online. Describe one way to reduce the amount of time a film appears pixelated when it first loads from an online streaming service. Online streaming service ကနေပြီးတော့ video တွေဖွင့်တဲ့အခါကြလို့ရှိရင်ねဆဆတက်ချင်းမှာပေါ့နော် video ကဝါနေတယ်တဲ့ဘာကြောင့်မို့ဝါနေတာလဲပေါ့နော် YouTube မှာဖြစ်ဖြစ် Facebook မှာဖြစ်ဖြစ် video ဖွင့်လိုက်တဲ့ခါကြလို့ရှိရင်ပထမဆုံးတက်လာတယ်ဝါနေတက်တယ်အဓိကဘာကြောင့်လဲဆိုတော့ connection line တိတ်မကောင်းတဲ့အတွက်ဝါနေတာပေါ့
connection လိုက်မကောင်းတဲ့ဟာကိုကောင်းလာအောင်ဘယ်လိုလုပ်လို့ရမလဲဥပမာအိမ်မှာပေါ့နော်မိသားစု၄ယောက်ရှိရဆိုလို့ရှိရင်အဲ့၄ယောက်လုံးကတပြိုင်နက်တည်းသုံးနေတဲ့အခါမှာ internet line ကကျတတ်တယ်ဆိုတော့ internet line ပိုကောင်းလာအောင်ဆိုလို့ရှိရင် channel သူတွေကိုခဏလေးမသုံးမနဲ့ဆောင်းခိုင်းထားပါတော့ increase the bandwidth of the connection stop using other application devices using bandwidth D describe high latency ဆိုတာဘာလဲပေါ့နော်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော် latency ဆိုတာကိုသိဖို့လိုတယ်အဲ့တော့ latency ဆိုတာကတော့ device ကိုကနေပြီးတော့နောက်တစ်ခုကို data ကူးပြောင်းလုပ်တဲ့အခါမှာကြာချိန်ပေါ့ device ကိုနဲ့တစ်ခု data ကူးပြောင်းလုပ်တာဖြစ်နိုင်တယ်လို့ဒါ download ချတာလည်းဖြစ်နိုင်တယ် file တစ်ခုကို download ချပြီဆိုလို့ရှိရင် internet server ကနေပြီးတော့ကို device တွေကိုအဲ့ဒီ data ရောက်လာတဲ့ကြာချိန်အဲ့ဒါကို latency လို့ခေါ်တယ် high latency လို့ပြောထားတဲ့အတွက် latency ပိုများနေရပေါ့ latency ပိုများနေဆိုတာကအချိန်ပိုကြာနေတယ်ဆိုတဲ့သဘောပေါ့ the time it takes for data to travel between devices increase time delay E the holder network manager has administrator privileges explain one reason an administrator would use a network operating system to manage users okay network တစ်ခုဖြစ်လာပြီဆိုလို့ရှိရင်အဲ့ network ထဲမှာအသုံးပြုနေတဲ့ user တွေရှိမယ် device တွေရှိမယ်ပေါ့အဲ့ user တွေ device တွေကို control လုပ်ဖို့အတွက်network administrator ဆိုတာရှိမယ်အဲ့ဒီ network administrator ကဒါ network operating system ကိုသုံးပြီးတော့ user တွေကို manage လုပ်လို့ရတယ်သူမေးထားတာက one reason ဘာကြောင့်မို့လို့ပေါ့နော်ဒီ network operating system ကိုသုံးပြုရလဲလို့မေးထားတယ်အဲ့တော့အဖြေကခုနပြောတဲ့တမှာပါပြီ network ထဲမှာရှိတဲ့ device တွေကို control လုပ်ဖို့ control လုပ်တယ်ဆိုတာကဥပမာဒီ user ကဒီ file ကို access လုပ်ခွင့်ရှိရမရှိဘူးဆိုတာမျိုးဥပမာ company တစ်ခုမှာဆိုလို့ရှိရင် boss ကတော့ရှိသမျှ file တွေအားလုံး access လုပ်လို့ရခြင်းရမယ်ဒါပေမဲ့အောက်ကဝန်ထမ်းတွေကသူတို့ကိုစီပေါ့နော်ဥပမာ sales department ကဝန်ထမ်းဆိုလို့ရှိရင်ဒီ sales file တွေကိုပဲ access လုပ်လို့ရမယ်ဆိုတဲ့သဘောမျိုးပေါ့နော် only certain users can access certain files because user permission can be enforced ဒီမှာဆိုရင်two marks question ဖြစ်တဲ့အတွက်ပေါ့နော် one reason ပေးတဲ့အခါမှာဆိုလို့ရှိရင်ကျွန်တော် link explanation because နဲ့ဆက်ဖို့လိုပါတယ်Number 2, explain one reason why the network manager should back up data regularly. ခုနကပြောထားတဲ့ဒီ administrator ပဲပေါ့နော်ဒီ network administrator တမို့ manager က data backup ကိုဘာကြောင့် regularly လုပ်တင်လဲနော်အဲ့တော့ဒီ data တွေဆိုတာကဒါပျောက်ဆုံးသွားဖို့ပျက်စီးသွားဖို့အတွက် chance တွေအများကြီးရှိပါတယ်ဥပမာဆိုလို့ရှိရင်စာအုပ်ကြီးမီးလောင်သွားတဲ့အတွက် computer တွေအကုန်လုံးမီးထဲပါသွားလို့ data တွေပျက်စီးသွားနိုင်တယ်ဒါမှမဟုတ်လို့ရှိရင်လည်းကိုယ့်ရဲ့ဒီ network တွေကို hacker တွေကဝင်လာပြီးတော့ data တွေ hack လုပ်သွားလို့ data တွေပါသွားနိုင်တယ်ပျက်စီးသွားနိုင်တယ်ပေါ့နော် It helps prevent loss of data because malware could deliberately delete data The hotel staff use project management software state what is meant by the term critical path project management software မှာဆိုလို့ရှိရင် critical path ကဘာကိုခေါ်ရလဲပေါ့နော်ဘာကိုဆိုလိုတာလဲ Okay project management software မှာဆိုလို့ရှိရင်အဓိကကကျွန်တော်တို့ဘာတွေရှိမလဲဆိုတော့ဒီ task တွေရှိမယ်နော် task 1ပြီးသွားလို့ရှိရင်ဘာလုပ်မလဲဆိုတော့ task 2ကိုလုပ်မယ်ပြီးရင် task 3 task 4တွေဆက်လုပ်မယ်ပေါ့နော်အဲ့တော့ဒီ task တစ်ခုချင်းစီရဲ့ duration ကိုတွက်ပြီးတော့ဒီကနေဒီထိပေါ့နော်ဘယ်လောက် project duration ကိုကျွန်တော်တို့ estimate လုပ်လို့ရတယ်ခန့်မှန်းလို့ရတယ်ဟိုမှာ4 weeks ဆိုလဲ4 weeks ပေါ့နော် critical path ဆိုတာကဒီ test 1အစားကနေပြီးတော့ test 4အဆုံးထိဘယ်လောက်ကြာမလဲဆိုတဲ့ဟာအချိန်ဘယ်လောက်ယူမလဲဆိုတဲ့ဟာပြီးတော့ test တစ်ခုချင်းစီမှာဘယ်သူတွေပေါ့နော် roles တွေသတ်မှတ်ထားရရှိလိမ့်မယ်ဘယ်သူတွေကဘယ် test ကိုလုပ်မလဲဆိုတဲ့ဟာတွေလည်းရှိလိမ့်မယ်เนาะအဓိကတော့ critical path ဆိုတာကဒီ timeline ပေါ့နော် timeline test တွေတစ်ခုချင်းစီရဲ့ timeline ကိုဆိုလိုတာ the timeline of all dependent tasks Question 3. Letter uses an online booking system. A travel booking system is one type of online service. Give two other types of online service. Online service တွေဆိုလို့ရှိရင် online shopping တွေရှိမယ် online payment တွေရှိမယ်ဥပမာ online banking services တွေရှိမယ်အများကြီးပဲเนาะ online learning system တွေရှိမယ် banking services education and training services 2. List two features of a travel booking system. Travel booking system မှာဆိုလို့ရှိရင်ထူးခြားတဲ့ feature နှစ်ခုပြောထားပါတယ်အဲ့တော့ခုနောက်ပိုင်း online system တွေ online booking system တွေပေါ်လာတဲ့အခါမှာဆိုလို့ရှိရင်အရင်တုန်းကလုပ်လို့မရတဲ့အရာတွေပေါ့နော်ဥပမာဆိုလို့ရှိရင် flight seat ရွေးတာတော့ပါတော့เนาะ available ဖြစ်တဲ့ seat တွေကိုကြည့်ပြီးတော့ကိုထိုင်ခြင်းနဲ့ထိုင်ကုန်ကိုတခါတည်းရွေးလို့ရတယ်ပြီးသွားလို့ရှိရင်တခါတည်း ticket ပါထုတ်လို့ရတယ် payment တွေပါတယ်လုပ်ပြီးတဲ့အခါမှာ e-ticket ကိုတခါတည်းထုတ်ပြီးတော့ကိုဖုန်းထဲမှာ e-ticket ကိုတင်ထားလို့ရတယ် availability seat checker and e-tickets Question B Which one of these describes the role of cookies
cookies တွေကိုအဓိက website တွေမှာသုံးတယ် website တွေမှာဘာလို့ဖို့အတွက်သုံးတာလဲဆိုတော့ website မှာအသုံးပြုတဲ့ user တွေရဲ့ history တွေသူတို့ရဲ့ browsing activities တွေကိုတင်ထားဖို့အတွက် cookie ကိုသုံးတယ် transaction tracking သူတို့ online မှာလုပ်တဲ့ဒီ transaction တွေကို track လိုက်ဖို့အတွက်သုံးပါတယ် C which one of these describes safe practice when using online system တွေသုံးတဲ့အခါမှာဆိုလို့ရှိရင် safe practice တစ်ခုကိုရွေးပေးပါတဲ့အဓိကသူမေးထားတာကဒါ safety နဲ့ပတ်သက်တဲ့အကြောင်းချက်ပေါ့နော် online ကိုသုံးတဲ့အခါမှာ safety okay ပထမတစ်ခုက acknowledging sources ဒါက safety နဲ့မဆိုင်ဘူး acknowledging sources ကအရေးတော့ကြီးပေမဲ့လေ safety နဲ့မဆိုင်ဘူး anonymizing posts internet ပေါ်မှာကိုတင်တဲ့ post ကဒါ controversial ဖြစ်တဲ့ post ဆိုလို့ရှိရင် anonymous နဲ့တင်တာကပို့ပြီးတော့စိတ်ချရပါတယ်မဟုတ်လို့ရှိရင်ကိုတင်တဲ့အကြောင်းအရာနဲ့ပတ်သက်ပြီးမကျေနပ်တဲ့သူရှိလို့ရှိရင်ကိုလာပြီးပြဿနာရှာလို့ရတယ်ပေါ့နော်အဖြေက B anonymizing post Okay, D. Describe two positive impacts on society of increased access to technology. Technology access တွေပို့ပြီးတော့အားကောင်းလာတဲ့အခါမှာဆိုလို့ရှိရင် society ပေါ်မှာဘာတွေ impact တွေရှိနိုင်လဲဆို positive impact တွေကိုပြောခိုင်းထားတာပေါ့နော် internet access တွေဒီ technology access တွေပို့ပြီးတော့အားကောင်းလာတဲ့အခါမှာဆိုလို့ရှိရင်လူတစ်ယောက်နဲ့တယောက် communication လုပ်ရတာပို့ပြီးတော့အရင်လွယ်လာတယ်ဥပမာအားဖြင့်ကျွန်တော် email ပို့ပြီးတော့ communicate လုပ်လို့ရတယ် instant messaging တွေကနေတဆင့်လုပ်လို့ရတယ်ပြီးတော့ video calls တွေကနေတဆင့်လုပ်လို့ရလာတယ်ပေါ့အဲ့ communication တွေတော်တော်များအားကောင်းလာတယ်ပြီးတော့နောက်တစ်ခုကကြတော့ဒီ sharing လုပ်တဲ့ဟာတွေပေါ့ဥပမာကိုတငယ်ချင်းနဲ့ file sharing မဲ့လုပ်မလားနော်ဓာတ်ပုံ sharing မဲ့လုပ်မလား video sharing မဲ့လုပ်မလား resource sharing လုပ်ရတာအရင်ကလွယ်ကူလာတယ်ပြီးသွားတဲ့အခါမှာဒီ knowledge sharing session တွေလုပ်လို့ရတယ်ပြီးတော့ skill sharing တွေလုပ်လို့ရတယ် promotes a more inclusive society by enabling access to different cultures and societies improves education by giving people more access to material allowing them to interact and collaborate Question E. Letter checksum hotel reviews on an online community. Describe one key feature of a wiki that is different from the key features of a forum. Okay, wiki နဲ့ forum နိုင်ရှင်ခိုင်းပြီ။ဘာတွေကွာခြားချက်ရှိလဲပေါ့နော်။ forum ဆိုတာကတော့အဓိကကဒီလူတစုကရေးတဲ့ administrator တွေရှိလိမ့်မယ်နော် writer တွေရှိလိမ့်မယ်။သူတို့ကနေပြီးတော့တင်တဲ့ post တွေကိုအဓိကကြည့်လို့ရမယ်။ wiki မှာကကြတော့ဒါ author ရှိသလိုမျိုးအဲ့ဒီ author ကရေးထားတဲ့ article တွေကိုကျန်တဲ့တခြားသူတွေကလည်းဒါဝင်ပြီးတော့ပြင်လို့ရတယ်လူတိုင်းကပြင်လို့ရတယ်ဆိုတဲ့သဘောပေါ့နော်အဲ့ wiki မှာဆိုလို့ရှိရင် page တွေကို edit လုပ်လို့ရတယ်ဒီ page တစ်ခုချင်းစီကို edit rights တွေပေးထားတယ်ပေါ့နော်ပြီးသွားလို့ရှိရင် article တစ်ခုနဲ့တစ်ခုကိုလည်း link ချိတ်ဆက်ထားလို့ရတယ်ဥပမာဆိုလို့ရှိရင် article A မှာ link တစ်ခုထည့်ထားမယ်အဲ့ဒီ article A ရဲ့ link ကိုနှိပ်လိုက်လို့ရှိရင်တခါတည်း article B ကိုရောက်သွားတယ်ပေါ့ Users have added rights to all wiki content edited by others. Describe one way an acceptable behavior policy will benefit an online community. Online community ကိုအကျိုးပြုနိုင်မဲ့ acceptable behavior policy တခုကိုပြောပြပါဦး Okay ပထမဆုံးအနေနဲ့ acceptable behavior policy ဆိုတာကိုသိဖို့လိုတယ် acceptable behavior policy ဆိုတာကတော့ကိုက platform တစ်ခုကိုသုံးတာပဲဖြစ်ဖြစ် system တစ်ခုကိုသုံးတာပဲဖြစ်ဖြစ်ပေါ့နော်အဲ့ဒီ platform မှာလိုက်နာရမယ့်အစီအမံစည်းကမ်းတွေ community guidelines တွေပေါ့ဥပမာဆိုလို့ရှိရင် YouTube မှာဆို YouTube ရဲ့ community guidelines ရှိရယ် YouTube ရဲ့ community guidelines ဆိုလို့ရှိရင်သူများတင်ထားတဲ့ video အောက်မှာကိုကဆဲရေးတိုင်းထွားတယ်လုပ်လို့မရဘူးသူ့ကိုတွားပြီးတော့ personal attack တွေ cyber bully တွေလုပ်လို့မရဘူး racist ဖြစ်တဲ့ comments တွေရေးလို့မရဘူးဆိုတဲ့အချက်တွေပေါ့အဲ့ဒီအချက်တွေနဲ့မညီဘူးဆိုလို့ရှိရင်ဒီ user တွေကို ban လို့ရတယ် blacklist ထုတ်လို့ရတယ် report လုပ်လို့ရတယ်ပေါ့နော်အဲ့တော့ဒီ behavior policy ကိုလိုက်နာရင်လိုက်နာမလိုက်နာလို့ရှိရင်တော့ consequences တွေရှိလာမယ်ဆိုတဲ့သဘောတရားပေါ့ set rules to reduce inappropriate behavior with associated consequences 3. Describe how one feature of an online community can be used to check that acceptable behavior policy is being followed. Acceptable behavior policy ကိုမလိုက်နာခဲ့လို့ရှိရင်ဒီ user ပဲဖြစ်ဖြစ်ဒီ post တစ်ခုကိုပဲဖြစ်ဖြစ်ကျန်တဲ့ user တွေကနေပြီးတော့ report လုပ်လို့ရတယ် flag လုပ်လို့ရတယ်တကယ်လို့အဲ့ဒီ post တစ်ခုကဒါ flag ဖြစ်နေတဲ့ post ဥပမာ age inappropriate content တစ်ခုအနေနဲ့ flag လုပ်ထားခြင်းခံရတယ်ဆိုလို့ရှိရင်အဲ့ဒီ content ကိုကြည့်တဲ့ user တိုင်းအရင်ဆုံးဒီ flag လုပ်ထားပါတယ်ဆိုတော့ warning ကိုသူတို့မြင်ရလိမ့်မယ်ဥပမာ age inappropriate content ဖြစ်ပါတယ်ဆိုတဲ့ဟာကိုအရင်ဆုံးမြင်ရလိမ့်မယ်ပေါ့နော်အဲ့တော့အဲ့ဒီ feature တွေနဲ့သူကပြထားတယ်ပေါ့ post can be flagged and checked by moderators who can then delete question 4 letter uses the internet for work Letter can collaborate with others so expertise can be shared. Explain one other way that the internet could positively impact how Letter works.
internet ကိုသုံးပြီးလုပ်တဲ့အခါမှာဆိုလို့ရှိရင်သူ့ရဲ့ expertise ဆိုတာကသူတက်ကြွထားတဲ့တက်ပညာတွေကိုတခြားသူတွေနဲ့ collaborate လုပ်လို့ရတယ် sharing တွေလုပ်လို့ရတယ်ပေါ့ letter ကလှုပ်တဲ့အခါမှာဆိုလို့ရှိရင်ဒီ internet နဲ့လှုပ်ရတာဖြစ်တဲ့အတွက်ပေါ့နော်တခြားဘာ positive impact တွေရှိနိုင်သေးလဲ Okay internet နဲ့လှုပ်ရတာဖြစ်တဲ့အတွက်ပေါ့နော်ကိုကလည်း file တွေပြန်ပြီးတော့ sharing လုပ်လို့ရတယ်အဲ့တော့ file access လုပ်တဲ့ဟာတွေဒီသူ့ရဲ့လုံးနဲ့ပတ်သက်တဲ့ file တွေ resources တွေကိုဒါ sharing လုပ်ရတာပို့ပြီးတော့လွယ်ကူလာတယ်ပေါ့နော် more flexibility because can access online files information resources and software Letters employer uses hosted application and storage. Explain one benefit to letters employer of doing this. Okay, letter ရဲ့အလုပ်ရှင်က company မှာ hosted application နဲ့ hosted storage ကိုသုံးထားတယ်။သူ့အနေနဲ့ဘာအကျိုးမြတ်တွေရနိုင်မလဲပေါ့ hosted application နဲ့ storage ကနေပြီးတော့ application မှာဆိုလို့ရှိရင် hosted application ရှိရယ် locally install application ရှိရယ် locally install application ဆိုတာကတော့ဒါကိုယ့်ရဲ့ set ထဲမှာ device ထဲမှာ install လုပ်ထားတဲ့ offline application ပေါ့နော် hosted application ဆိုတာကတော့ online application ပေါ့ဒီ application ကကိုယ့်ရဲ့ set ထဲမှာ install လုပ်ထားတာမဟုတ်ဘဲနဲ့ဒီ online ပေါ်မှာတင်ထားတဲ့ application တစ်ခုပေါ့အဓိကတော့ online က server ပေါ်မှာ host လုပ်ထားတဲ့ application ပေါ့အဲ့ဒီ host လုပ်ထားတဲ့ application ကိုသုံးမယ်ဆိုလို့ရှိရင်သူ့ဝန်ထမ်းတွေကဒီ application ကိုတယောက်ချင်းစီပေါ့နော်သူဝယ်ပြီးတော့ install လုပ်ခိုင်းစရာမလိုတော့ sharing လုပ်ပြီးသုံးလို့ရမယ် storage လည်းထိုနည်းလည်းကောင်းမယ်Employer does not have to install software on individual devices because data and software is stored centrally. 2. State the type of computer used to store online software. Online software, online application တွေကိုတင်ထားတဲ့ computer အမျိုးအစားကိုမေးထားပါတယ်။အဲ့တော့အဓိက online software တွေ online storage တွေဒီဘယ်မှာရှိလဲဆိုတော့ online ပေါ်မှာရှိတဲ့ server ပေါ်မှာရှိတာပါ။အဖြေက server ဖြစ်မှာပေါ့။ Describe how filter software works.Filter software ကဘယ်လိုမျိုးလုပ်လဲလို့မေးထားပါတယ် Okay filter software ဆိုတာကတော့အဓိက filter လုပ်ပေးတာအဲ့တော့ဘာတွေကို filter လုပ်ပေးတာလဲစလုံးတွေပေါ့ဥပမာ social networking site တစ်ခုမှာဆိုလို့ရှိရင် user တွေ post တစ်ခုတင်တာပဲဖြစ်ဖြစ် comment မှတ်တာပဲဖြစ်ဖြစ်သူတို့ filter လုပ်ထားတဲ့ words တွေရှိပါတယ်ဥပမာ racist words တွေတို့ root words တွေတို့ပေါ့နော်အဲ့ဒီစကားလုံးတွေကိုသုံးပြီးတော့ man မယ်ဆိုလို့ရှိရင် post ကိုတင်လို့ရမှာမဟုတ်ပါဘူး comment လည်း man လို့ရမှာမဟုတ်ပါဘူးဘာကြောင့်လဲဆိုတော့ filter software ကိုသုံးပြီးတော့သူတို့ automatic filtering လုပ်ထားလို့ပါ filter software check words against a list of block keywords D give two features of a strong password တခုမှာဘာတွေပါသင့်လဲပေါ့နော်အဖြေကတော့ minimum 8 characters mixture of letters and numbers question E describe how farming is a risk to data Okay ပထမဆုံးအနေနဲ့ farming ဆိုတာဘာလဲသိဖို့လိုတယ်အဲ့တော့ farming ဆိုတာကတော့ user တွေကို fake website ကိုခေါ်ရတယ်အဲ့ဒီ fake website ထဲမှာဒီ user ကို login ဝင်ခိုင်းမယ်ဒါမှမဟုတ်လို့ရှိရင်လည်းတစ်ဖက်လဲတဲ့နီးနေပေါ့သူတို့ရဲ့ဒီ bank account information တွေနော် personal information တွေကိုဖြည့်ခိုင်းလိုက်မယ်အဲ့တော့တကယ်လို့ဒါ user ကဒီ fake website ကိုတကယ် website အစစ်မှန်ထင်ပြီးတော့ data တွေပေးလိုက်မိတယ်ဆိုလို့ရှိရင်အဲ့ဒီ data တွေကဒီ attacker စီကိုတခါလေးရောက်သွားလိမ့်မယ်ရောက်သွားတဲ့အခါမှာဆိုလို့ရှိရင် attacker ကအဲ့ဒီ information တွေကိုအသုံးချပြီးတော့ inappropriate behavior တွေသို့မဟုတ် illegal activity တွေကိုသူတို့လုပ်လို့ရသွားပြီပေါ့ A website poses as an authentic website which misleads users to enter personal data and information which can be used inappropriately. Question F. Which one of these reduces sustainability? Okay, ဒီမှာဆိုလို့ရှိရင်ဒါ sustainability issue ပေါ့နော် reduce ဖြစ်စေတဲ့အကြောင်းချက်ကိုမေးထားတာဖြစ်ပါတယ်အဲ့တော့ပထမအဆုံးအနေနဲ့ sustainability ဆိုတာကတော့ပတ်ဝန်းကျင်ထိန်းသိမ်းရေးပေါ့နော်ပတ်ဝန်းကျင်ထိန်းသိမ်းရေးကိုတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးကိုထိခိုက်စေနိုင်တဲ့အကြောင်းချက်တွေကိုမေးထား reduces ဖြစ်တဲ့အတွက်ဒါထိခိုက်စေနိုင်တဲ့အကြောင်းချက်တွေပေါ့ sending fewer emails email တွေ short ပို့မယ်ဆိုလို့ရှိရင် okay ဒါဒီပတ်ဝန်းကျင်ကိုမထိခိုက်နိုင်ဘူးပို့ပြီးတော့ကောင်းနေတယ် switching off computers by not using them ဒါလည်းပို့ပြီးတော့မှပတ်ဝန်းကျင်ကိုကာကွယ်ရရောက်တယ် turning down screen brightness ဒါလည်းတနည်းတစ်ပုံပေါ့နော်ကာကွယ်ရရောက်တယ်ဒီ using magnetic storage rather than solid state storage okay ဒါဆိုလို့ရှိရင်တော့ဒါအဖြစ်မှန်မယ်ဘာကြောင့်လဲဆိုတော့ solid state storage ကအထဲမှာ moving parts တွေမပါဘူးမပါတာဖြစ်တဲ့အတွက် energy consumption ကပို့ပြီးတော့နည်းတဲ့အတွက် power resources တွေအသုံးပြုမှုနည်းတယ် magnetic storage ကကြတော့ moving parts တွေပါတဲ့အတွက် power consumption ပို့ပြီးတော့များတယ်ပေါ့နော်အဲဒါကြောင့်မို့ပတ်ဝန်းကျင်ပို့ပြီးတော့ထိခိုက်နိုင်တယ်အဖြစ်က D Question G. Discuss the factors that influence on the choice of landline broadband or mobile broadband connectivity for rural communities. Okay, ရှင်းမှတ်တန် question ဖြစ်တဲ့အတွက်ပေါ့နော် points တွေအရင်ထုတ်ပြီးတော့စဉ်းစားတတ်ဖို့လိုပါတယ်
အဓိက introduction conclusion လေးလည်းပါအောင်ရေးမယ်ဆိုလို့ရှိရင်တော့ဒါပို့ပြီးတော့မှတ်ရတယ် okay အဲ့တော့မေးခွန်းပြန်ကြည့်အောင်သူမေးထားတာက landline broadband နဲ့ mobile broadband နှစ်ခုကိုရှင်းပြီးတော့စဉ်းစားမယ်ဆိုလို့ရှိရင်ပေါ့နော်ဘာစဉ်းစားစရာအချက်တွေရှိလဲလို့မေးထားအဓိက scenario ကဘယ်သူတွေအတွက်လဲဆိုတော့ rural communities တွေအတွက်ဒီနေရာမှာကျွန်တော်တို့ကဒီ rural communities ကိုလည်းမေးထားလို့မရအောင်ဒီမေးခွန်းကဒါတစ်ဖက်လက်နဲ့မေးထားလို့ပြောလို့ရတယ်အဓိကကတော့ landline ဆိုတာက wire connection mobile broadband ဆိုတာက wireless connection ပေါ့နော်အဓိကတော့ wire connection နဲ့ wireless connection တစ်ခုကိုနှိုင်းယှဉ်ပြီးတော့သူတို့ရဲ့ advantages disadvantages တွေကိုစဉ်းစားရမှာပေါ့တစ်ခုချင်းစီကိုစဉ်းစားတဲ့အခါမှာဆိုလို့ရှိရင်ဘယ်ဟာကတော့ rural community ဆိုအဆင်ပြေနိုင်လဲဘယ်ဟာကတော့ rural community ဆိုအဆင်မပြေနိုင်အောင်လဲဆိုတဲ့ဟာမျိုးတွေကိုစဉ်းစားပေးရမှာပေါ့အဲ့မှာစဉ်းစားတဲ့အခါမှာဆိုလို့ရှိရင်အချက်တွေကျွန်တော်တို့ထုတ်လို့ရတဲ့အချက်တွေကဘာရှိမလဲဆိုတော့ဥပမာဒီပထမဦးဆုံး rural communities မှာလာပြီးတော့ဒီ network ကြီးကိုရုံဆုံး setup လုပ်မယ်ဆိုလို့ရှိရင်ပေါ့နော် setup လုပ်မယ် cost ရှိမယ်နော် cost ကိုစဉ်းစားမယ်ဆိုလို့ရှိရင်ဘယ်ကောင်က cost ပုံများနိုင်လဲပေါ့ဥပမာ landline ဆိုလို့ရှိရင်ဒါ wire နဲ့တွားတာဖြစ်တဲ့အတွက်နော်ဒီ wire ကြိုးတွေတွယ်ရတော့မယ်အဲ့ cost တွေရှိလာမယ် mobile broadband ကြတော့ wireless တွားတာဖြစ်တဲ့အတွက်အဲ့ cost ကမရှိပြန်ဘူးနော်ဒါကကြတော့ infrastructure cost တွေရှိမယ်ပြီးတော့နောက်တစ်ခုကကြတော့ဒီ geographical area နော် geographical area ကပို့ပြီးတော့ကျယ်တယ်ဆိုလို့ရှိရင်ခုနကပြောတဲ့ကြိုးတွေကတွယ်ရတာပို့ပြီးတော့ cost တွေပိုကုန်မယ် rural communities တွေနေနေတဲ့ area ကလေကွင်းပြင်နေလားဒါမှမဟုတ်လို့ရှိရင်တောတွေတောင်နေနေမှာလားနော်တောင်တွေထူတဲ့နေရာပေါ့နော်တောင်တွေများတဲ့နေရာဆိုလို့ရှိရင်လေဒီ mobile broadband ကအဆင်ပြေချင်မှပြည့်လိမ့်မယ်ဘာကြောင့်လဲဆိုတော့ဒီတောင်တွေက obstacles တွေအနေနဲ့ပေါ့နော်ဂျားထဲမှာ block ဖြစ်နေလို့ရှိရင် signal ကမရောက်နိုင်တဲ့ခါကျရင်သူတို့သုံးရတာ line lag တွေပါရှိမယ် latency တွေရှိမယ်ပေါ့နော်ဒီ issue တွေကိုလည်းထည့်ပြောလို့ရတယ်ဒီ landline broadband ကတော့ connection ပို့ပြီးတော့ stable ဖြစ်တယ်ဒီ latency issue တွေပါလည်းနေတဲ့ခါကျတော့အခုနောက် saturation မှာဆိုလို့ရှိရင်တော့ဒါ landline broadband ပို့ပြီးတော့တင်တော်မယ်ဆိုတဲ့ဟာမျိုးဒါပေမဲ့တစ်ဖက်ကနေပြန်စဉ်းစားကြည့်ပြန်လို့ရှိရင်လည်း portability အရာစဉ်းစားမယ်ဆိုလို့ရှိရင်ဒီ rural communities မှာနေတဲ့သူတွေက on the go တွားပြီးတော့လှုပ်နေရတဲ့သူတွေเนาะသူတို့ကဒါ fix time ပြီးတော့လှုပ်ရတဲ့သူတွေကရှားတဲ့ခါကျလို့ရှိရင်ဒီ portability ပို့ပြီးတော့ကောင်းတဲ့ mobile broadband သူတို့တွေပို့ပြီးဆင်ပြေလိမ့်မယ်ဥပမာဒီ farmers တွေမွေးမြူရေးလုပ်တဲ့သူတွေပါတယ်ပေါ့เนาะသူတို့တွေကြတော့ mobile broadband ပို့ပြီးတော့ကောင်းသွားပြန်အောင်နောက်တစ်ချက်စဉ်းစားစရာရှိတာကကြတော့ဒီ data usage ပေါ့နော် data charges တွေ data usage ဆိုတာကတော့ဥပမာ rural communities ကလူတွေကဒီ technology နဲ့ဝေးတဲ့သူတွေသူတို့အလုပ်လုပ်ရမယ့်အပိုင်းတွေလည်းရှိသေးတဲ့ခါကျတော့ဒါ internet ကိုတနေ့ကုန်ကြီးသုံးနေနိုင်မှာမဟုတ်ဘူးတနေ့မှာတစ်နာရီသုံးတဲ့လူရှိမယ်နှစ်နာရီသုံးတဲ့လူရှိမယ်ဆိုတဲ့အခါမှာဒီ landline broadband ရဲ့charges တွေကကြတော့သူကလစဉ်ချင်းနဲ့ပေးရတာဖြစ်တဲ့အတွက်ပေါ့နော်သူတို့ကနည်းနည်းပဲသုံးပြီးတော့တလားကိုဒီလောက်အမောင့်ကြီးပေးနေရတယ်ဆိုပြီးတော့ဖြစ်နိုင်တယ်mobile broadband ကကြတော့ဒါ prepaid ပေါ့နော်ကိုသုံးသလောက်ပေးနော်ကိုသုံးသလောက်ပေးဆိုတဲ့အတွက်သူတို့ဒီနေ့မှာတနားရီစာသုံးထားလို့ရှိရင်တနားရီစာပဲကုန်မယ်ဒီ usage ဘက်ကနေပြီးတော့လဲစဉ်းစားမယ်ဆိုလို့ရှိရင်ဒါ mobile broadband ကပို့ပြီးတော့အဆင်ပြေသွားပြန်ပေါ့နော်အဲ့လိုမျိုးဒီ factors တွေကိုဆွဲထုတ်ပြီးတော့အဓိကတော့ဘယ် factor ကတော့landline နဲ့ပို့ဆင်ပြေမလဲဘယ် factor ကတော့ mobile နဲ့ broadband နဲ့ပို့ပြီးတော့အဆင်ပြေမလဲเนาะအဲ့အချက်တွေကိုဆွဲထုတ်သွားမယ်ပြီးတော့လို့ရှိရင်တော့ conclusion မှာဆိုလို့ရှိရင်တော့ဘာတွေထည့်လို့ရလဲဆိုတော့ခုနကပြောသွားတဲ့အချက်တွေအကုန်လုံးစူးစီးပြီးတော့မှဒါဆိုလို့ရှိရင်တော့ဒီအချက်တွေနဲ့စဉ်းစားကြည့်တဲ့အခါမှာဆိုလို့ရှိရင် mobile broadband ကတော့ပို့ပြီးတော့အားတာတယ် landline broadband ကတော့တို့တို့ပို့ပြီးအဆင်ပြေမယ်ဆိုတဲ့ဟာမျိုးကို choice ခုလုပ်ချင်လဲလုပ်လိုက်ပါတော့လုပ်ပြီးတော့အဲ့ conclusion မှာထည့်ပြီးရေးပေးလို့ရပါတယ် okay ဒါလေးကတော့ sample answer လေးပဲဖြစ်ပါတယ်Why some factors describe the landline broadband would fit for rural communities, other factors also depict that mobile broadband would be suitable for rural communities. We will discuss these factors for each scenario. Firstly, the cost of infrastructure will play the most crucial role. Comparing the two broadband connections, obviously the landline broadband would cost more because cable network devices setup fees would mount up according to the area of geographical. For mobile broadband, only the wireless tower needs to be built and the connection signal will be captured by individual devices. Since it is wireless, safety for individuals is improved by the fact that there are no trailing wires at home, as well as preventing wire shock in the street. Even though mobile broadband is portable, data speeds and bandwidth can be compared to landline. Landline has more stable connection and better speeds. Therefore, people from rural communities can walk or make online transactions more reliable. Furthermore, latency issues can exist for mobile if rural community exists in mountainous terrain.
The high mountains will block the signal as obstacles, causing high latency to the users who won't satisfy with the usage when they are working from home. However, these days, with the rapid advancement of technology, fifth generation mobile networks are developing and the 5G network is widely used. 5G solves all the problems described above. Another factor that we need to consider is the usage of data. People from rural areas are mostly unfamiliar with technologies and can be considered that they will not use much data in their daily lives apart from those few who work from home. For this case, monthly fees for landline would be wasted if they only use 1 or 2 hours a day. Mobile prepaid subscription will fit better for them as they are only paying for what they use. Because of portability, mobile will be flexible for the farmers, fishermen, hunters, etc. In conclusion, based on the facts that we have considered, mobile broadband connection has a better chance to suit with the people from rural areas because of portability, lower cost of infrastructure, maintenance, lower usage, and the developing 5G connection. Question 5. Later download software to a laptop. Explain 2 reasons why locally installed software is used for editing video. ခုနကပြောခဲ့တဲ့ဒါ hosted software နဲ့ locally installed software. Hosted software ဆိုလို့ရှိရင် software အဓိက web server မှာရှိတယ် online ပေါ်မှာရှိနေတဲ့ software ပေါ့ locally installed software ဆိုတာကတော့ဒါကိုယ့်ရဲ့ set ထဲမှာ offline install လုပ်ထားတဲ့ software ကိုပြောချင်တာအခု scenario ကဒါ video edit လုပ်ဖို့ video edit လုပ်တယ်ဆိုတာကဒီ computer ရဲ့ processor အရင်စားတာပေါ့နော် usage အရင်များတယ်တော်တယ်အောင် laptop တွေတောင်မှပေါ့နော်လုပ်ဖို့ကတော်လေးခက်တယ်ဘာကြောင့်လဲဆိုတော့ဒါ processor intensive အရင်ဖြစ်တယ်ပြီးတော့ video file တွေဖြစ်တဲ့အတွက် video file size တွေအကြီးကြီးဖြစ်နေနိုင်တယ်ဥပမာ daily vlog ရိုက်တဲ့သူတွေဆိုလို့ရှိရင်သူတို့တနေ့ကုန်လုပ်ထားတဲ့ activity တွေရိုက်ထားတဲ့ video file size တွေအကြီးကြီးတွေပဲတကယ်လို့ဒါကိုက hosted software နဲ့လုပ်မယ်ဆိုလို့ရှိရင်အဲ့ဒီ video file ကို online ပေါ်အရင်တင်အဲ့လို online ပေါ်အရင်တင်တာကိုကဒါအချိန်ရင်းပေးရတဲ့ process တစ်ခုဆိုတော့အဆင်မပြေနိုင်ဘူးအဲ့တော့ locally installed software နဲ့ကြမှာပဲအဆင်ပြေမယ်ပထမတစ်ချက်က faster access is required to the processor because video editing is processor intensive. Transferring large files would take a long time over networks because of insufficient bandwidth. Question B. State 2 purposes of communication software. Communication software ရွေးချက်နှစ်ခုပေါ့နော် Communication software ဆိုတာကတော့ communicate လုပ်ဖို့ဆိုလို့ရှိရင်တော့အဲ့တော့အမှန်ပေးလို့ပြောထားတယ်ဆိုတဲ့အခါမှာဘယ်လိုမျိုးဖြည့်ပြရမလဲဆိုတော့ communication software ကိုသုံးပြီးတော့ဘာတွေလုပ်လို့ရလဲဒါတယောက်နဲ့တယောက် instant messaging တွေပို့လို့ရမယ် video call တွေခေါ်လို့ရမယ် file sharing တွေလုပ်လို့ရမယ်နော် resource sharing တွေလုပ်လို့ရမယ်ပေါ့ exchanging data and files sending messages and emails Okay, C. Explain why system software should be updated regularly. ဒီမှာ system software လို့ပြောထားတယ်ပေါ့နော် system software ဆိုတာကတော့ operating system လို့ဟာမျိုးပေါ့အဲ့လို system software ကိုဘာကြောင့်မလို့အမြဲတမ်း update လုပ်နေတင်လဲပေါ့နော်ဥပမာဆိုလို့ရှိရင်Windows update တွေရှိမယ် iOS update တွေရှိမယ်အဲ့ဒီ update တွေပေါ့နော်မြင်လာတာနဲ့အမျှဘာတွေပိုကောင်းလာလဲဆိုတော့ feature အသစ်တွေပို့ပြီးတော့များလာတယ်ပြီးတော့ဒီ security တွေပို့ပြီးတော့အားကောင်းလာတယ်နော်ဘာကြောင့်လဲဆိုတော့ security ဘိုင်းရကြည့်မယ်ဆိုလို့ရှိရင်လည်းဒီ virus အသစ်တွေ malware အသစ်တွေကအမြဲတမ်းပေါ်နေတာဖြစ်တဲ့အတွက်ပေါ့နော်ဒီဟာတွေကိုလိုက်ပြီးတော့ update လုပ်နေဖို့လိုတယ်feature တွေကလည်းဘာကြောင့်လိုအပ်နေလဲဆိုတော့ဒါ user တွေတုံးတဲ့ user တွေများလာတဲ့နဲ့အမျှပေါ့နော်သူတို့ဘက်ကလိုအပ်ချက်တွေကလည်းပို့ပြီးတော့များလာတယ်အဲ့လိုများလာတဲ့လျောက် feature တွေကိုထပ်ပြီးတော့တိုးပေးရတယ် To improve security because new threats issues could be released to add new features because the user may want to carry out new tasks D List 2 peripheral devices that could be used to input tasks by people who are unable to use a mouse and keyboard. Okay, mouse နဲ့ keyboard နဲ့အသုံးမပြုနိုင်တဲ့ user တွေအနေနဲ့ပေါ့နော်တခြားဘယ် device တွေကိုသုံးပြီးတော့ input လုပ်လို့ရမယ်လို့မေးထားတယ်ဖြစ်နိုင်ခြေရှိတာတခုကတော့ဒါ RSI ရှိနေတဲ့သူတွေပေါ့နော် RSI ရှိနေတဲ့သူတွေဆိုလို့ရှိရင်သူတို့ input ပေးမယ် computer နဲ့ communicate လုပ်မယ်ဆိုလို့ရှိရင်ဘယ်ရရနဲ့လုပ်လို့ရမယ်အဓိက speech နဲ့နော်သူတို့ရဲ့ဒီ microphone ကိုသုံးပြီးတော့speech control နဲ့လုပ်လို့ရမယ်ပြီးတော့ keyboard နဲ့ mouse မသုံးနိုင်တဲ့သူက touch screen တို့ပြီးတော့ gesture control နဲ့လည်း control လုပ်လို့ရမယ် microphone touch screen E. Explain one benefit of using defragmentation after installing software on a magnetic hard disk. Magnetic hard disk မှာ software install လုပ်ပြီးသွားတဲ့အခါမှာ defragment လုပ်မယ် defragment လုပ်မယ်ဆိုလို့ရှိရင်ဘာတွေပို့ပြီးကောင်းလာနိုင်လဲပေါ့အဲ့တော့ဒီမှာ defragmentation ကဘာလုပ်တာလဲဆိုတော့ရင်သိဖို့လိုတယ် defragmentation လုပ်တယ်ဆိုတာကတော့ကိုယ့်ရဲ့ဒီ disk ပေါ်မှာပေါ့နော် data တွေပြန့်ကျဲနေတာမျိုးတွေဖြစ်နိုင်တယ်ဥပမာ magnetic hard disk ထဲမှာတင်ထားတဲ့ data တွေကဟိုတစ်ကွက်ဒီတစ်ကွက်နဲ့ပေါ့နော်ပြန့်ကျဲနေတဲ့ပိုင်းစာတွေဖြစ်နေနိုင်တယ်ဆိုတော့အဲ့ဒီဟာတွေအကုန်လုံးကိုတစုတစည်းနဲ့ organize ဖြစ်သွားအောင် defragment လုပ်လို့ရတယ်
ဥမာဆိုလို့ရှိရင် library တစ်ခုမှာဒါစာအုပ်စင်တွေ3ခုရှိတယ်ပဲဆိုကြပါစို့အဲ့စာအုပ်စင်3ခုမှာဆိုလို့ရှိရင်စာအုပ်စင်တစ်ခုမှာစာအုပ်2အုပ်3လောက်ကပြန့်နေတယ်ပြီးနောက်တစ်ခုမှာဆိုလို့ရှိရင်စာအုပ်3 4လောက်ကပြန့်နေတဲ့ခါကြလို့ရှိရင်ဒီ library ကိုလာပြီးတော့ပေါ့နော်စာအုပ်ငှားတဲ့သူကလာလို့ရှိရင်စာအုပ်ရှာတာသူဟိုဘက်သွားလိုက်ဒီဘက်သွားလိုက်နဲ့ပို့ပြီးရှာရခက်တယ်ဒီမှာလည်းအဲ့တိုင်းပဲကျွန်တော်တို့ဒီ disk အပြားပေါ်မှာ data တွေကပြန့်ကျဲနေလို့ရှိရင် data access လုပ်တဲ့အခါမှာကိုလိုချင်တဲ့ data access လုပ်ဖို့အတွက်အချိန်ပိုပြီးတော့ကြာနိုင်တယ် It speeds up access to data because it organizes data into adjacent sectors. F. State the type of utility software that reduces the size of a file. File size ကို reduce လုပ်တဲ့ software ကတော့ compression. Question G. Discuss the choices society must make about the rights of individuals when monitoring movements and communications. Okay, the question မှာဆိုလို့ရှိရင်အဓိက topic ကဘာလဲဆိုတော့ monitoring movements and communication လူတွေရဲ့ movement တွေ communication တွေကိုနောက်ပိုင်းမှာ monitoring လုပ်လာကြတယ် monitoring လုပ်ခံရတဲ့ tracking အလုပ်ခံရတဲ့သူတွေအနေနဲ့ကသူတို့မှာသူတို့ရဲ့ rights တွေရှိတယ်အဲ့ rights တွေနဲ့ကြည့်ပြီးတော့တချို့ scenario တွေမှာဆိုလို့ရှိရင်တော့ monitoring လုပ်တာတင့်တော်တယ်တချို့နေရာတွေမှာဆိုတော့မတင့်တော်တော့ဘယ်လိုနေရာတွေမှာဆိုရင်မတင့်တော်တာလဲဘယ်လိုနေရာတွေမှာဆိုလို့ရှိရင်တော့လက်ခံလို့ရတာလဲပေါ့နော် society ဘက်ကနေပြီးတော့လောက်ရမယ်ဒီ choice တွေကိုအဓိကမေးထားတာပေါ့အဲ့တော့ပထမအဆုံးအနေနဲ့ကဒီ monitoring movement and communication ဆိုတာဘာလို့တာလဲဆိုတော့စဉ်းစားဖို့လေအဓိကတော့ monitor လုပ်တဲ့ method တွေဆိုလို့ရှိရင်ဘာတွေရှိမလဲဆိုတော့ GPS တွေရှိမယ်เนาะကျွန်တော်တို့သွားနေတဲ့နေရာတွေကို လိုက်ပြီးတော့ tracking လုပ်တဲ့ method တစ်ခုအနေနဲ့ GPS ရှိမယ်ပြီးသွားလို့ရှိရင် CCTV camera တွေဆိုလို့ရှိရင်လည်းcheck လုပ်လို့ရတယ်လမ်းမတွေပေါ်မှာဆိုလို့ရှိရင်လည်းဒီကားတွေကို tracking လိုက်တဲ့ဘာတွေရှိလဲဆိုတော့ဒီ ANPR system လိုမျိုးပေါ့နော် automatic number plate system လိုဟာမျိုးတွေရှိတယ်ဆိုတော့ဒါတွေဒီ movement တွေကို monitoring လုပ်နေတဲ့ method တွေနောက်တစ်ခုက communication ကို monitoring လုပ်နေတဲ့ method တွေဆိုလို့ရှိရင်ဘာတွေရှိမလဲဆိုတော့အခု online ပေါ်မှာwebsite တစ်ခုသုံးတာပဲဖြစ်ဖြစ် platform တစ်ခုသုံးတာပဲဖြစ်ဖြစ်ဆိုလို့ရှိရင်ကျွန်တော်တို့အရင်ဆုံးမသုံးခင်မှာဘာလုပ်ရလဲဆိုတော့ဒီသူတို့ဘက်ကနေပြီးတော့တောင်းလာတဲ့ permission တွေပေးရတယ်ဥပမာ microphone အသုံးပြုခွင့်ပေးမှာလား camera အသုံးပြုခွင့်ပေးမှာလားဆိုတဲ့ဟာတွေပေါ့နော်အဲ့တော့ကိုယ့်ဘက်ကနေပြီးတော့အဲ့ဒီ device တွေကိုအသုံးပြုခွင့်ပေးလိုက်ပြီဆိုတာနဲ့သူတို့ဘက်ကနေစပြီးတော့ဘာလုပ်လဲဆိုတော့ဒီ communication တွေရော movement တွေအကုန်လုံးကိုသူတို့ tracking လုပ်တော့တာနော် GPS ကနေတစ်ဆင့်ကိုယ့်ရဲ့ location တွေ monitoring လုပ်မယ်ပြီးတော့လို့ရှိရင်ဒီ microphone ကနေတစ်ဆင့်ကိုတယောက်နဲ့တယောက်ပြောထားတဲ့ conversation တွေကိုလည်း record လုပ်မယ်ဒီ webcam တွေကိုသုံးပြီးတော့လေပေါ့နော်တချို့သူတို့လိုအပ်တဲ့ data တွေကို image တွေ capture လုပ်ပြီးတော့ယူမယ်ပေါ့နော်အဲ့ဒါရှိရပြီးတော့နောက်တစ်ခုကကြတော့ဒီ government ပေါ့နော်အဲ့တော့တချို့ government တွေကကြတော့တခုခုသူတို့ဘက်ကနေပြီးတော့လုပ်ဆရာရှိလာဥပမာ criminal activity တခုကိုဒါဖြည့်ရှင်းဖို့လိုအပ်လာပြီဆိုလို့ရှိရင်သူတို့ကဒီ company တွေကိုသွားပြီး request လုပ်တယ်ဥပမာ Google တို့ဒီ Facebook တို့သွားပြီး request လုပ်တယ်ဒီ criminal activity တခုကို trace လိုက်ဖို့အတွက် data လိုပါတယ် data လိုတဲ့အခါမှာဆိုလို့ရှိရင် criminal နဲ့ victim နဲ့နှုတ်ကြားပြောထားတဲ့ဒီ conversation လေးကိုသူတို့ကြည့်ဖို့လိုတယ်စစ်ဆေးဖို့လိုတယ်ဆိုလို့ရှိရင်ဒီ company တွေဘက်ကပေးတင်လားမပေးတင်ဘူးလားပေါ့နော် criminal activity ကိုဖြေရှင်းမှာဖြစ်တဲ့အတွက်ပေါ့နော်ဒါအမှန်တရားပေါ်ပေါက်လာဖို့အတွက်ကပို့ပြီးတော့အရေးကြီးတဲ့အခါကျတော့ကိုယ့်ရဲ့ privacy တွေပါတယ်ကိုငဲကွက်စရာမလိုဘူးပေးတင်တော့ပေးရမယ်ဒါပေမဲ့တချို့ case တွေမှာရှိတယ်ဥပမာဆိုလို့ရှိရင်ဒီ company ဘက်ကနေပြီးတော့နော်သူတို့ရဲ့ဒီလုတ်ပိုင်ခွင့်ကိုကြော်ပြီးတော့ပေါ့နော်ကို data တွေကိုအလွဲသုံးစားလုပ်တဲ့ဟာမျိုးတွေဥပမာကို data ကိုတခြား company တခုကလာဝယ်လို့ပြန်ရောင်းစားလိုက်တာမျိုးတွေနော်အဲ့ဒါဆိုလို့ရှိရင်တော့ဒါမလုပ်သင့်ဘူးပေါ့နော်ဒီ data protection act မှာလည်းပါတယ် data တွေကိုတခြား organization တခုကိုလွှဲပြောင်းပိုင်ခွင့်မရှိဘူးပြီးတော့သူတို့လက်ထဲမှာပိုင်ဆိုင်ထားတဲ့ data ကိုဒီ user ရဲ့ခွင့်ပြုချက်မရှိဘဲနဲ့ပေါ့နော်ရောင်းချခွင့်လည်းမရှိဘူးတခြားသူပေးခွင့်လည်းမရှိဘူးဆိုတဲ့ဟာတွေရှိတယ် user တွေကနေပြီးတော့သူတို့စိတ်ချလက်ချအပ်ထားတဲ့ data တွေရှိလိမ့်မယ်ဥပမာအခု social media မှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ sensitive information တွေရော personal information တွေရောအကုန်လုံးသူတို့ဒါပေးထားတယ်ပေါ့ပေးထားတဲ့အခါမှာဆိုလို့ရှိရင်သူတို့ဘက်ကနေပြီးတော့ဒါသူတို့ရဲ့အကျိုးမြတ်အတွက်ပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင် organization တစ်ခုခုရဲ့အကျိုးမြတ်အတွက်ပဲဖြစ်ဖြစ်သူတို့အဲ့ဒီ data ကိုယူပြီးတော့တခြားနေရာတစ်ခုခုမှာ process လုပ်ပလိုက်တယ်ဥပမာဒီ political situation တခုအတွက်ကို process လုပ်လိုက်တယ်ဆိုလို့ရှိရင်ဒါ user ရဲ့ consent မပါဘဲနဲ့သူတို့ကဒီအလွဲသုံးစားလုပ်လိုက်တာဖြစ်တဲ့အတွက် user ရဲ့ဘက်ကနေပြီးတော့ data protection act နဲ့ပြန်ပြီးတော့ counter လုပ်လို့ရတယ်။သူတို့ပြန်ပြီးတရားစွဲရင်လည်းဆွဲလို့ရတယ်။ဘာကြောင့်လဲဆိုတော့ဒါတွေဒီ privacy ကိုထိခိုက်လာတယ်။ user ရဲ့ဒီ freedom of speech တွေကိုထိခိုက်လာတယ်။ဒီ human rights အရာပေါ့နော်ပြောရေးဆိုခွင့်ရှိတယ်ဒါပေမဲ့တစ်ဖက်ကနေပြီးတော့မကျေနပ်လို့ဒီ data တွေကိုလာကြည့်ပြီးတော့ဒီကိုပြဿနာရှာမယ်ဆိုလို့ရှိရင်လည်းဒါဒီတရားမဝင်တဲ့အလုပ်တစ်ခုဖြစ်တယ်ပေါ့နော်
ဒီ conclusion မှာဆိုလို့ရှိရင်တော့ခုနကပြောသွားတဲ့အချက်တွေအကုန်လုံးပြန်ပြီးစဉ်းစားကြည့်မယ်စဉ်းစားပြီးတော့မှဒီ society တွေဘက်ကဘယ်လို situation မှာဆိုလို့ရှိရင်เนาะလက်ခံတင်လဲပေါ့เนาะဒါမျိုး monitoring လုပ်တာကိုလက်ခံတင်လဲဘယ်လို situation မှာဆိုလို့ရှိရင်เนาะဒါလက်မခံတင်ဘူးလဲဆိုတဲ့ဟာကိုပြောပြီးတော့သူတို့ဘက်ကနေဘယ်လို counter လုပ်လို့ရတယ်ဆိုတဲ့ဟာကိုဒါ conclusion မှာပြရလို့ရှိရင်เนาะရပါတယ် okay ဒါကတော့ sample answer လေးပဲဖြစ်ပါတယ် There are many methods of monitoring and tracking of individuals' movements and communications. Some methods can help build a better society while others can harm individual rights. The first thing people are concerned about monitoring and tracking is their privacy. Individuals can understand if their privacy is broken for the good. For example, their conversations, CCTV records could be handed to the authorities to solve the criminal activities. These are the situations that everyone can understand and freely open to provide their information. But in some cases, authorities might closely watch certain personnel if they think this certain individual is suspicious of breaking the law. For example, in some countries, freedom of speech is limited. Certain journalists or activists might be under surveillance. When these individuals openly express their opinions about politics, they can be detained. Certain groups may be targeted, for example, the black community, because they have history. This can eventually lead to racial discrimination. In recent times, with the help of technology, all netizens have been targeted to monitor and control their behavior on the internet. Microphones and cameras from smartphones are used to capture their conversations and pictures. GPS is used to locate their whereabouts. Even though permission is given by the individual, only a few people read about their privacy policy. Only a few people have realized that they are monitored most of the time. This is happening because organizations that are collecting our personal data never frequently alert the users. It is obvious that personal information is being used for advertising purposes. This is acceptable for most situations. However, sometimes personal data could be sold to other data harvesting companies. In this case, individuals have rights to counter according to the Data Protection Act. Companies holding data about individuals must fairly process the data. Individuals should be informed of the process they are going to perform and request approval from the users. In conclusion, society can accept if their data is vital for the betterment of society. However, being used for the good of certain organizations or for the sake of government power is an unacceptable policy that everyone can negate.